ရှိတော့ဒီအားရရှိရပါတော့ဟုတ်ကဲ့တော်တော်များလေးတို့ကူညီပါတယ်ဘယ်ဘဲတော့ပါလေဟုတ်ကဲ့သွားအဲ့လိုအိတီပဲသွားဝယ်ဝယ်ဘာပဲလို့တော့ပြဲလိုက်ပြီးစိတ်ကန်းသွားလိုက်ပြီးဘယ်ဘဲတော့လိုက်ပြီးရဆိုတော့အားရှိရအောင်ဟုတ်ကဲ့ဆင်းတော့ဒီတော့အိုင်မာတွေပါဆောင်ပါတယ်ဒီနာရီရှင်းရတော့ပြန်တည်းဘယ်လိုလဲ။ဒီတော့မိကလေးအဖော်တယောက်ပါပါတော့။သူကတော့ခုကြတော့ကိုကပေးနာမှာလဲ။ဟိဟိုကိုကမိကလေးဖော်လဲမရှိတော့ဘူး။ပြီးတော့မိဘကြာလဲ။မတိုင်းပြောရင်အဲ့ဟာနောက်ကနေ support လိုက်မလုပ်ပေးနိုင်ဘူး။ပြီးတော့တော့သူကတော့အမြဲလိုက်ပေးရဲ့။ဟုတ်ကဲ့။ကိုတော့အမြဲပါမပြတ်မပြတ်ရှိနေရပါဘော။ဘာပြော။ကျေးဇူးတင်ပါတယ်လို့အမှန်တိုင်းပြောမယ်ဆိုရင်ကိုကလည်းချို့နေရကြရတော့ခက်ခဲရှိရရှိတယ်။ဒါပေမဲ့သူကတို့လို့လိုက်ပြီးကူညီပေးတာလေးလိုက်ပြီးကိုပေးနာမှာရှိပေးရလေးဗျာ။ကိုတော့အားဖြစ်စေရရဲ့ကျေတူတမားအခုလက်ရှိကတော့အခုဒီဒီနောင်းကတော့ဆိုပြတဲ့သတိနဲ့ဆိုရင်ကိုယ်ပုံစံလေးပေါ့နော် RMB တို့အမျိုးတွေပါလေဆိုဖြစ်တယ်အခုတော့ဒီပြိဿအကြိုက်ချင်းတစ်ပုံတော့လောက်ထားတယ်အဲ့ဒီချင်းကလည်းအရန်အဆွေးသချင်းလေးပေါ့နော်အဆွေးလေးနဲ့လုံးဝ pop ချင်းလေးပါပဲရိုးလေးပါပဲစီက MTV ပါရိုက်မှတင်ပါပါရှင်ဒီပါဆိုရင်နေနေကြမဟုတ်တဲ့ပုံစံကြီးကလည်းဝင်နေတယ်တော်လေးတော်လေးဟောဒီတော့အမြဲတမ်းလေးဝုန်းနိုင်တော့တယ်ဖြဲတဲ့ချင်းတွေအခုကတော့နည်းနည်းလေးနှေးလေးပေါ့အသေးပဲချင်းလေးစိတ်ခံစားချက် feeling ရှိရလို့တော်များကြိုက်လိမ့်မယ်လို့ထင်တယ်ဟုတ်ဆိုပြီးအသေးပဲချင်းဆိုတာနည်းနည်းတယ်လေဆိုဆိုဖီယာပုံစံပြောင်းပြီးတော့လာမှာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်တော်တော်နည်းနည်းအဲ့ဒါကိုတွေးနေတော့ဆိုတော့ဆိုပြီး music video ရိုက်ဖြစ်ပါတယ်။ခိုင်းရှိတဲ့ဆိုဒီဇင်ဘာလောက်တော့မှန်းပါတယ်။အဲတရင်ချွတ်မှာအလုံးမဲ့အနေကင်းစွာကဲကြပါကစားကြပါလို့ပြောတော့ခုလာတော့ဆိုရင်တော့ခုလာတော့ကျွန်တော်လာတော့လောက်နေရဆိုရင်လည်း2019ရောက်တော့မှဆိုတော့ကောင်းမွန်စွာဖြတ်သန်းလိုက်ပါစီလို့စတောက်ပေးလိုက်ပါတယ်။ကျေးဇူးပါတယ်ဟုတ်ကဲ့။Never mind, yeah? Say never mind.